ရွာဟိုတာအရင်တော့အနှစ်တိုင်းတော်တော်တော်လဲရအဲ့ဒီဘက်ထီတော့တကူတကမသွားဖြစ်ဘူးပေါ့နော်ခြေရမစင်းတဲ့ဆိုရေနစ်မှာဆိုလာပါလားမသိဘူးပေါ့နော်ဒါပေမဲ့ရွာတကယ်တကယ်ကျွန်တော်တို့သွားရိုက်တဲ့အချိန်ကျတော့ရေရောဒူးကြော်ကြော်ပောင်းလေတော့ပဲရှိရတော့ကျွန်တော်ယောက်ျားလေးဆိုတော့ဘာမှမဖြစ်ဆိုတော့ခြေထောက်ဆင်းဝိုင်းဘုံဘုံနဲ့ပျော်နေကြပြီးတော့မှအဲ့နားမှာငါးဖက်နေလူရဲ့ပြောဟောင်းနေခြေထဲမှာအလောက်ကျကျမင်းအမီချောင်းကြီးရတော့အနေကတိုက်ရိုက်တဲ့နေရာတော့အဲကျွန်နိုင်အောင်လို့ရွာပါတော့။ပါပြီးတော့မှုရလိုက်တာတိရလုံးအဖိုးကြီးကလေးရဆာကလေးရဆာဟိုးအသက်90အဖွာပါအညီနေရမာတတိယအတော့ပထမအဆုံးလူပြားခြေလမ်းပေါ့နော်အဲဒါပြီးတော့ဒုတိယခြေလမ်းလမ်းဟိုတော့အာဟာတတိယမှာ training ဆရာလည်းဖြစ်ခဲ့တဲ့ကိုကျော်ထင်းကနေပြီးတော့ဆက်ပြီးတော့ကန်လန်းတာပေါ့နော်အာအဲဒါကဒုတိယခြေလမ်းမှာဟာကိုကျော်ထင်းကကန်လန်းမှုနဲ့အဲချစ်တော်တာမှာပါဝင်ခွင့်ရပေါ့တကယ်ကြီးကလည်းတတိယနဲ့အန်ခေါ်ပြီးလို့ကျေးဇူးတင်ပါတယ်အဲဒါတတိယရိုက်ပြီးွားအချိန်မှာပေါ့နော်ဟိုကိုကျော်ထင်းကိုကျွန်တော်ကဟိုဇညွန်လေးပါလေးပြပစ်တယ်ဗျာကျွန်တော်ကစာရေးရပါနာပါတယ်ဆိုတော့နော်ကိုရေးထားဇလန်းလေးပါလေးပြပစ်တော့ကိုကျော်ထင်းကနေပြီးတော့အဲ तू ကဟို तू အခု CV လေးတခုရိုက်ဖို့ရှိရဲ့တဲ့အဲအဲ့လိုမျိုးဆိုတော့မင်းကဇလန်းရေးရပါလေးကောင်းတယ်ဆိုတော့ပေါ့နော်အဲ့လိုဆိုတော့ assistant director အနေနဲ့အဲလောက်ပြီးဟိုအရင်ကန့်လန့်လာပါပေါ့နော်အဲ့လိုဆိုတော့ assistant director အနေနဲ့လောက်ဖြစ်မယ်ဆိုပြီးတော့ဒီချစ်တော်တာမှာအရင်ဆုံးပါလာပေါ့ပြီးတော့မှအဲဒီလာပြေးဆိုတဲ့ character တစ်ခုကိုလည်းအမင်းနဲ့လိုက်တယ်အမင်းအဲ့ character လေးပါလောက်ပြေးဆိုတော့အဲ့လိုမျိုးပေါ့နော်ကျွန်တော်ကဒီကားမှာဒါကိုကျော်ထင်းရဲ့ကန်လန်းမှုနဲ့အဲဒီလာပြေးဆိုတဲ့ character အနေနဲ့ရောနောက်ပြီးတော့ assistant director အနေနဲ့ရောလောက်ဖြစ်သွားပါဗျာအဲ့ကောင်တော့နေရတဲ့နေသွားပြီးတော့ပါလာဆရာလေးအာအနေကတာရိုက်တဲ့နေရာတော့အဂျွန်နိုင်အောင်လို့ရွာပါတော့အဲသူတို့ရှိမှတာရိုက်တော့အရွာကအရန်မဲဖော်ရွေတယ်နောက်ပြီးတော့အဲ့ဝလည်းအရန်ကြည်တယ်အကုန်လုံးကျေးဇူးတင်ပါတယ်လို့ဒီနေရာနေပြီးတော့လေနောက်ပြီးတော့အမတ်တရတွေကတော့တကယ်ပါကောဟိုကုန်းတန်ရေးတန်နဲ့သွားခဲ့ရတယ်ဟိုအဲ့ဒီဂျွန်ကပါဂျွန်လေးကျွန်းအဲ့ကျွန်းမှာငါပြောကြအဲ့ကျွန်းကိုသွားဖို့ကိုလေဟိုဆက်လေကဟိုရေတက်နေတယ်ဆိုတော့ဆက်လေကဆက်သွားလို့မရတော့ဘလို့သွားရလဲအကုန်လုံးကလေအဲ့လိုသွားလိမ့်မယ်လို့မထင်တာဘူးညီမဆိုထမိန်နဲ့ထမိန်ယောက်ျားလေးတွေကဟိုအချားဆက်ဖွဲ့တွေကအကုန်လုံးကလေဆင်းသွားကြပြီဒူးလောက်ပဲရှိတာအဲ့ကိုဟာကိုဆိုနဲ့သွားနေဒါမှဒီထမိန်နဲ့ဒီပုံစံမဖြစ်နိုင်ထမိန်ရရေးဆင်းသွားတယ်အဆင်မပြေထမိန်မရေးရဲဆင်းသွားလဲအဆင်မပြေနေအဲ့တော့ဟိုငါးဖန်းနေလေးတွေအဲ့နာကိုလာတယ်အဲ့ဒါလေးတွေနဲ့ညီမတို့အဲ့ဒီကန်ကိုဇက်ကန်ကိုသွားပြောတာဒါရိုက်ခဲ့ရပါတော့ဒါကတော့တကယ်အမှတ်တရခက်ခက်ခက်ခဲလေးပါဟာအဲကျွန်တော်ကတော့ဒါဟိုကုအဖေရွာပေါ့နော်အဖေတို့တမျိုးလုံးရှိရဲ့ရွာပေါ့ပြောရင်ပြောဟိုအဖေဟိုဦးလေးတွေရောအခုဝမ်းခွဲညီဝမ်းခွဲပြောရင်တရွာလုံးအမျိုးတွေရွာပေါ့နော်တရွာလုံးအမျိုးတွေပဲရှိရဲ့ရွာဆိုတော့တရွာလုံးကတော့အဆက်ဆက်ရရာကူညီပေးကြပါတယ်ကျွန်တော်တို့ဒါနေရေးထိုင်ရေးစားရေးတောက်ရေးအဆက်ဆက်ရပေါ့နော်လူအပ်တာမှန်တယ်များအကုန်လုံးလူလူဝင်လဲလူကိုလူအလူဝင်အားရောအကုန်လုံးအဆက်ဆက်ရကူညီပေးကြကြပါတော့နော်အဲ့လိုဆိုတော့ဒီရွာဘချမ်းလေးကတော့တော်တော်လေးအဆင်ပြေပြေလေးနဲ့ရက်ကူးဝင်ရခဲ့ပါတယ်ကျွန်တော်တို့အဲ့ဒီရွာလေးမှာနှစ်နှစ်ဆက်ရှိလာတော့အရင်တော့ကျွန်တော်တို့ဟိုဟာကျွန်တော်ကတော့ဒါရန်ကုန်မှာမွေးရန်ကုန်မှာကြီးရပါတော့နော်မွေးရန်ကုန်မှာကြီးရဆိုပေမဲ့ဒါတကြံចောင်းပိတ်ရက်တိုင်းအဲ့လိုနွေနွေရတီចောင်းပိတ်ရက်တိုင်းပေါ့နော်အဖေတို့ရွာကသွားလည်နေကြဟိုမှာအတော်တွေရောဦးလေးတွေရောဟိုအရန်ချစ်ကြရပါတော့အဲ့လိုမျိုးဆိုတော့ရောင်းနေကြဆိုတော့တရွာလုံးကတော့ကိုနဲ့တိပီးတာအမျိုးတွေဖြစ်နေတာပေါ့နော်ဒါပေမဲ့ဒီတစ်ခေါက်ကြတော့မှတစ်ခါရဲ့အဘရမှုလိုက်တာတရွာလုံးအဖိုးကြီးကခလေးရာဟိုးအသက်90အဖွာပါအညီမနေရအောင်လို့ကုန်းထဲနေရပါတော့အခုတော့သွားပြတော့ကြောင်ရှိတာကိုမသိဘူးအဲ့ဒီနေရာမှာမြေချောင်းရှိတယ်ဆိုပြီးတော့အဲ့ဂျုံကြီးမှာတိုက်ရိုက်ကြရဲဆိုတာလေးတော့အဲ့ဒါလေးလည်းပြောပြီးတော့အဲ့ဒီကြောင့်အဲ့ဒီရှာခုနကပြောတဲ့ဟိုပေါ့ဂျုံပေါ့
ya lai ni pun eh blue le so jono ru wa wa ba le ywa kan ni ya pyo tha ya blue le so da mai jono le ai ywa u ra a yin no a hne tai to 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 le ya ai ba thi yo de ku ru ga ma twa pye u bo no de ku ru ga ma twa pye u tu ru ya a shi de ma sin ne ye de ma sin ne lo ba pyo a ma ne ya a mi yang shi ai ba ka de a lu lu myo so shi de ma sin ne so o ye ne ma so lo ba la ma pi u bo no da mai ya de ke de ke jono twa yai de a chain ja ro shi ya o သူကြော်ကြော်ပေါင်လေတော့ပဲရှိရတော့ကျွန်တော်ယောက်ျားလေးဆိုဘာမှမဖြစ်ဆိုတော့ခြေရုပ်စင်းဝိုင်းဘုံဘုံဘုံနဲ့ပြောနေကြပြီးတော့မှအဲ့နားမှာငါဖန်နေလူရဲ့ပြောတော့နောက်နေခြေထဲမှာအလောက်ကြောက်ကြောက်နေအမီချောင်းကြီးရတော့ကြောက်ဝမတိလို့သွားမိတာပေါ့ဒီကားထဲမှာဒါကျွန်တော်တို့ဟိုပါနော်ကျွန်တော်တို့ဆိုလဲဒါဒုတိယမြောက်ဒါရိုက်ဖြစ်တာပေါ့နော်တတိချမမှာဒါကျွန်တော်တို့ဆရာကိုညွန်မင်းတွင်တွေ့ချက်ပြီးခဲ့ရတာနေဆက်ပြီးတော့အဲဒီလောကတဲ့ရောက်လာခဲ့တယ်ပြီးတော့ဒါကိုကျော်ထင်ကနေပြီးတော့ဆက်ပြီးတော့လက်သွဲခေါ်ပြီးလို့ဒီကိုရောက်လာခဲ့တယ်ဒါကျွန်တော်တို့လည်းမနိုင်ပြောရအစ်စ်တွေပါပဲပြီးတော့အဲဒီကားထဲမှာဆိုဒါပြီးတော့တခြားလူတွေကလည်းအစ်စ်တွေအများကြီးပေါ့နော်အစ်စ်တွေစင်ညာဆိုဒါပေါ့တဲပေါ့တဲကတော့ဆီနီယာကောင်းပါအဲ့လိုဆိုတော့ဟိုကိုရီးယားအခုမှစင်းမော်ရောက်ဖူးတယ်ပေါ့နော်ဒါပထမဆုံးတတိယရှိမယ်ဒါဒုတိယမြောက်ပေါ့နော်အဲ့ရသူကတော့အတွေ့အကြုံတွေရောအကုန်လုံးဟိုဖေးဖေးမမနဲ့ဟိုကူညီတယ်အဲတဲနဲ့ဆိုတိုင်ပင်ပြီးလုံးလုံးရတာလေးကပို့အဆင်ပြေတယ်ညီမအတွက်ကလေဒီစင်းလေးမှဆိုဘယ်လိုကောင်းအောင်လုပ်ကြမလဲဘယ်လိုလေးလုပ်ကြမလဲဒါလေးဆိုဘယ်လိုလန့်ကောင်းမထားဟိုအချင်းချင်းတိုင်ပင်ဖြစ်တယ်တိုင်ပင်ပြီးရင်အဲ့ဒါလေးကိုရအောင်လုပ်ကြရတယ်ဆိုတော့လေဟိုစင်းလေးတွေကထွက်လာလို့ရှိရင်လေအဲနှစ်ယောက်စလုံးအားရတယ်ဟိုပျော်တယ်ပေါ့နော်အဲ့လိုမျိုးတယောက်နဲ့တယောက်ကအဲ့လိုမျိုးချိန်ဆမိတယ်ပေါ့နော်အဲ့ဒါကိုယ့်ရဲ့ဟိုပထမအဆုံးဟိုစီနီယာတဲမှာဆိုရင်တော့တဲကပထမအဆုံးပဲပေါ့နော်ဒါပေမဲ့ကိုယ်လက်တွဲခေါ်ပေးတယ်လို့ပဲပြောရမယ်အရင်မဲအဆင်ပြေပါတယ်ဟုတ်ဘာတစ်ခုမှမပါဘူးနေရตุยามงน่ะไก่สาวมาตอบเปิ้มมีอ่ะจำมาอ๋อดิกลุ่มนี้เนี่ยดูมีอ่ะมะจำมาตะจำมาตะจำโลโล่เซตะจำก็တော့ပလန်တော့ဘာမှတော့မရှိသေးဘူးပေါ့เนาะဒါပေမဲ့ဒီကားပြီးတော့มาปูปรุရှင်นี่ว่าဆိုဗျာကျွန်တော်သူဆိုလဲဒါကျွန်တော်တို့အိမ်လာလဲကျွန်တော်ဆိုလဲသူတို့လက်ပုတ်တာအထီအောင်သွားလဲသွားလဲပြီးတော့တောင်းမွေအဲ့လိုမျိုးပေါ့အဲ့ปูปรุတော့တယောက်နဲ့တယောက်ปูปรุရှင်นี่ว่าပေါ့အရင်တော့ဒါဟိုတငယ်ချင်းလိုမျိုးပဲအခင်ခဲကြရမယ်အခုတော့ဒါငယ်ပေါင်းနေလိုမျိုးတငယ်ချင်းငါစုံနိုင်ဟုတ်ပြီဆင်းတငယ်ချင်းထက်ပိုအားလိုတော့ပြောလို့ရပါတယ်ဆက်ပြီးတော့လို့ရှင်တော့ဒါဟိုကိုချာတင်နေပဲနုပညာအလုပ်တွေဆက်လုပ်ဖို့တော့ရှိထားပါတယ်ရှင်ဟောဆက်လက်ပြီးတော့လည်းအားပေးကြပါအောင်အဲကျွန်တော်လည်းအခုဒါအခုပေါ့နော်ဒီကိုထိုင်တာကိုကြော်ထင်းနဲ့တွဲပြီးတော့ရှင်းပါ CV လေးတွေထပ်ရိုက်ဖို့ရှိပါတယ်ဒါကျွန်တော်တို့တွဲပြီးတော့ထပ်မြင်ရဖို့လည်းအများကြီးရှိအောင်ပါပါနောက်ပြီးတော့ဟိုဟာထိုင်တာကိုညမင်းလွင်နဲ့လည်းအခုနဲ့လည်းဆက်တွဲပြီးတော့လောလောဖို့ပြောထားတာလေးတွေတော့ရှိပါတယ်ဟုတ်အဲ့ဒါလေးလည်းဆက်ပြီးတော့အားပေးကြပါဦးဟုတ်အာမြန်မာယူရတာဂျန်မှာအနှစ်တက်ကနှစ်တက်မှာအားလုံးစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့အာစီးပွားလလပါးတိုးတက်ကြပါစေလို့အဲကျန်းချိန်ခါတမင်ရမှာပေါ့နော်ဒါအကုန်လုံးကိုယ်ကျန်းမာစိတ်ချမ်းသာပြီးတော့ဘေးရန်တွေကင်းကင်းနဲ့ပျော်ပျော်ရွှင်ရွှင်ဖြတ်သန်းနိုင်ကြပါစေလို့ညနေပိုးဆုတောင်းမေတ္တာပို့တာပါဗျာ